ောင်မနေအရန်မောရဲ့တော်တော်အကရဲကရဲနှစ်ယောက်ကရရဲ့အတွက်ညီမပို့ပြီးတော့ပို့လှမယ်ဆိုတော့ဒါညီမနှစ်ယောက်ကတင်စာမရတဲ့အပိုင်းတွေလည်းရှိလို့သူမရတဲ့အပိုင်းတွေလည်းရှိရဲ့အဲ့ကြတော့တရားနဲ့တရားကညှိပြီးကရတော့အာတော်တော်မောပါပေါ့နော်အကောကိုအရန်ကောင်းပေးတယ်ရှိနေရောပါပဲကိုတလွေကိုတလွေလလိုက်တော့တင်စာရတာဒါလေးကရီရစရာလေးဖြစ်လို့တင်စာဒါကိုမနဲ့လည်းဆိုတော့ဒါအမှတ်တရအနေနဲ့ပြန်ပြီးတော့ဒါကိုရဲ့ Facebook မှာ sharing ပေးလိုက်တာပါဟုတ်โอเคဒီပွဲလေးကိုတင်စာတက်ရခြင်းအကြောင်းအရာဗိုက်ကိုအကိုကိုဖြိုးလေးရဒီမှာလဲပါရဲ့ပြီးတော့တင်စာနဲ့အရင်ကပြုတ်ဆောင်ခဲ့တဲ့စင်နီယာအကိုရဲ့အမရဲ့ဗိုက်ရဲ့ခါကြတော့တင်စာဒီပွဲလို့တက်ရောက်ခဲ့ရပါဟုတ်ကိုဖြိုးလေးကိုဖြိုးလေးကသူ့ရဲ့အပြင်ကရက်တာနဲ့အခုသူပါဝင်ထားတဲ့ဒီရုပ်ရှင်ကားရဲ့ကရက်တာနဲ့ကလုံးဝကွဲပြားနေရပေါ့နော်ကွဲပြားနေရခါကြတော့ဗိုက်ဖြစ်ဖြစ်ကိုအကိုလူအစ်စ်တယောက်အနေနဲ့တဖန်မြင်တွေ့ရမယ်ဆိုဘာပဲဖြစ်တင်စားခုဆိုရမ်းရင်ခုန်နေပျော်လဲပျော်ရဲ့ဟုတ်ဒီကားမှာသူဖိဆက်ခံရတာဟုတ်မယ်တင်စားတိုက်တော့မဟုတ်ဘူးဟိုမှာဖြစ်ဘူးပေါ့နော်ဒါပေမဲ့သူ့ပုံစံကာရက်တာလေးရဲ့တနာဖို့ကောင်းမယ်ထင်တယ်နော်တနာဖို့ကောင်းတယ်ပြီးတော့နောက်ပိုင်းနည်းနည်းစိတ်မကောင်းတဲ့ဝန်းနေတဲ့အခန်းလေးပါလေလို့တင်စားကြားရပေါ့နော်ဟုတ်ကဲ့တင်စာစီးရီးလေးတင်စာရိုက်ထားရဲ့မကြခင်မှာတင်စာထွက်လာဖို့ရှိရဲ့ပေါ့နော်ထာကိုထာရုံနဲ့ရောပြီးတော့ဖောင်းမင်းနာလုံးနဲ့လည်းတင်စာရိုက်ထားရဲ့အခုလောဆယ်တင်စာကြောင်ညာလေးတွေကတော့ရိုက်ရိုက်တင်နေများနေအများကြီးရဲ့ခါချတော့ကြောင်ညာဘက်ကိုတင်ချာလုပ်ပြီးတော့စီးရီးကိုတော့ခဏနောက်ရွှေ့ထားရဲ့ဒါပေမဲ့မနေ့ဖြန်18ရက်နေ့ကြာလို့ရှိရင်ကိုစိုင်းစစ်သူခန်းရဲ့ကိုကကောင်းရဲ့တချင်း MTV လေးထွက်မယ်ပေါ့နော်အဲ့ကြာလို့ရှိရင်အပိတ်ပါအောင်လို့ပြောချင်ပါရဲ့ဟုတ်不错啊我打那那你留给我呢တင်စာအဓိကကတော့တင်စာစိတ်ပိုင်းဆိုင်ရာပေါ့နော်အဓိကငယ်တော့ကတော့နည်းနည်းကလေးစိတ်နည်းနည်းရှိရဲ့အခုနည်းနည်းအရွယ်ရလာတဲ့အခါကျပါဖြစ်ရဲ့တင်စာလူပြပြစိတ်ကနည်းနည်းလူကြီးလိုတွေးတက်လာပြီအလုံးတဲ့အခါကျလို့ရှိရင်တေးတေးချာချာလေးပေါ့နော်အရင်ကထက်ပိုပြီးကြိုးစားလာပါရဲ့လို့ဟာတော်မမတင်စာရဲ့ဒါတိကျတဲ့ဒါ project ချင်းများဆိုလို့ရှိရင်တင်စာကိုကတ်တက်တယ်တင်စာတော်ရပါရန်ကရကရလည်းငငယ်လေးလေးကဝန်တာပါရကိုမဝါဆိုးလို့နေရောပါနေအောင်လည်းကနေရအာပရိတ်တော်မမတင်စာကိုအဲဝါဆိုးရဲ့ညီမလေးကအကတော်ရကတ်တက်တယ်ဘယ်သူကချစ်စရာလေးပြီးတော့တော်တော်မမပိုင်ရှင်အုပ်ဆိုးခင်းရလေးတချင်းထဲမှာဒါတော်တော်မမအတိထားမိရလို့တော့တင်စာခင်နေပေါ့နော်ဟုတ်哦那那那那那啊阿媽阿媽阿媽滿的對啦媽啊我我我剛才在那邊在家哈跟那個那個啊哥哥ยังคงไม่ได้นี่ชื่อเนี่ยว่าแม่ก็ตะลุยก็ตะลุยละละตะตินซ่าละดาเนี่ยยียะเสียเลยဖြစ်โตตินซ่าดาโกมาเนี่ยเลยสอดาอ่ําตะยะนี่เนี่ยเปลี่ยนပြီးတော့ดาโกရဲ့ Facebook มา sharing ပြလိုက်တာပါဟုတ်ပါပါไอ้วิดีโอนี้တပူရဖို့ခဏခါတော့ပြင်ရလိုက်ရမယ်อ่าช่วยပါမနေအရန်မောရဲ့တော်တော်အကရဲကရဲနှစ်ယောက်ကရဲအတွက်ညီမပို့ပြီးတော့ပို့လှမယ်ဆိုတော့ဒါညီမနှစ်ယောက်ကတင်စာမရတဲ့အပိုင်းတွေလည်းရှိလို့သူမရတဲ့အပိုင်းတွေလည်းရှိရဲ့အဲ့ကြတော့တရားနဲ့တရားကညှိပြီးကရတော့အာတော်တော်မောပါပေါ့နော်အမျိုးလုံးမပြီးဘူးလေအမို့မှတင်စာမှားဝါပြီဆိုလို့ရှိရင်အမအပြင်ရိုက်မယ်အဲသူမှားဝါပြီဆိုရင်သူကလုံးဝ okay okay ဝါပြီဆိုရင်တင်စာမှားပြန်ရောတင်စာကအကောင်မှန်သွားပြီဆိုတော့ဘေးနားမှာငါအကမှားသွားအမွေဖြစ်ဖြစ်နေရပါတော့။အမတင်တာတို့တွေကဒီတိုင်းမှာအက်တစ်ဘိုင်းဖြစ်ညက်ဖက်ကတ်တဲ့ဘိုင်းတော့မရှိဘူး။တင်တာတို့တွေဒဘရိတ်တဲ့ကိုတူတူစဉ်းစားဖြစ်အောင်စူးစမ်းရတာပေါ့နော်အဲ့အရာလေးကတော့။နောက်ဆုံးပဲမှန်ကန်ကန်နဲ့တကူလုံးပြီးမသွားဘူး။မှန်ကန်ပြီးသွားပါရဲ့။ပြီးသွားပါရဲ့။ပြောလို့ပဲညှိပြီးကြရတာပေါ့နော်ဟိုဘယ်လိုပြရမလဲနှစ်ယောက်ဖြစ်တဲ့အတွက်ဒါစင်တူညီရာကြီးဟန်ချက်ညီရာကြီးမိရာကြီးမဒါပရိတ်တွေကြည့်ရခါမှာဟန်ချက်ညီလေးမှပို့ပြီးတော့လှမှာလေအဲကြတော့ကျွန်တော်တို့တွေကတော့စ조사ပြည့်လက်ကရဲပြီးရင်နောက်တစ်ခုကအဲ TikTok အကလေးကလည်း trend ဖြစ်နေတဲ့အခါကျတော့အကောင်ဆုံးဖြစ်ရအောင်ဖန်တီးထားတာပါဟုတ်စင်စားတော့အကနဲ့ပတ်သက်ပြီးတော့ဘယ်လိုလဲမသိအကနဲ့ပတ်သက်ပြီးတော့ပုံပြီးဝန်တာပို့ပါပေါ့နော်ငငယ်လေးတွေကလည်းအကဝန်တာပါရဲ့ဆိုတော့တရုတ်ဆောင်ကြတော့စင်စားအခုမှတော့ဖြစ်သွားပါတော့အာအခုနော်ဆယ်တော့တင်စာအဲဒီကြော်ညာလေးနဲ့ပတ်သက်ပြီးတော့တင်စာကဖြစ်နေပါရဲ့ဟုတ်
โอเคပါအခုတင်စားဟိုအပေချာရဲ့ project ကြီးများတင်စားကကျေးဇူးများရေးတင်ပါတယ်ပြီးတော့ဒီ note မင်းဒီရုပ်ရှင်ဇာတ်ကားကြီးလည်းဒီထက်မကအများကြီးအမြင်ပါစေလို့တင်စားဆုတောင်းပေးပါရယ်ဟုတ်ပါဘူးโอเคပါ